ရိုက်ကွေးထဲမှာဆိုရင်တော့ယောက်သားပုံရတဲ့ဥဆောင်ပေါ့အဲ့ဒါစတူဒီယိုထဲမှာဆိုရင်တော့အတန်တိဥဆောင်ပေါ့ဒီကလပ်ထဲမှာဆိုရင်တော့ဆရာယာစာအနေနဲ့ပဲနေပါတယ်နတ်ဖြန်မင်းတို့ပြန်ပြီးတောင်းပန်လိုက်ငါလို့အနောက်ရှက်မဖြစ်စေနဲ့အခွင့်အရေးရရင်လမ်းချင်ပါသေးတယ်ကျွန်တော်ကဒီအနုပညာထဲမှာဆိုရင်ဘသူ့ကိုမှအဲ့လိုတတိပုဂ္ဂလမထားဘူးအကုန်လုံးကျွန်တော်ထက်ကြီးတီဖြစ်စေငယ်တီဖြစ်စေဝါရင်းတီဖြစ်စေဝါနုတီဖြစ်စေအကုန်လုံးကိုတင်ယူလေ့လာတယ်ဘယ်နေဘယ်မှာမဆိုဘောဒီတရုပ်ဆောင်ပဲဖြစ်ဖြစ်အတန်တရုပ်ဆောင်လာပဲဖြစ်ဖြစ် MC ပဲဖြစ်ဖြစ်ပကြီးဆအဆုံးပေါ့အကုန်လုံးကိုကျွန်တော်ကဟိုလေးစားပါတယ်အတုလည်းယူပါတယ်တရုပ်ဆောင်စားလောက်တာကကျွန်တော်ဟိုဟာအသက်၈နှစ်သားလောက်ကဖြစ်နေတယ်အဲတုန်းကစားလောက်တာပေါ့ဘယ်လိုပါလဲဆိုတော့ကျွန်တော်ငယ်တုန်းကအဲ့လို TV လေးတွေကြည့်နေနေဟိုအဲ့ကာတွန်းကားလေးတကာကို heavy view ထပ်ထားတဲ့ဓာပင်ထပ်ထားတဲ့ဒီတာဇန်ကားလေးဆိုတာရှိရယ်အဲ့ကားလေးကိုကျွန်တော်ကကြည့်ရင်းနဲ့ကို heavy view အတန်လေးကိုကြားပြီးတော့ဝါသနာပါသွားတာပေါ့နော်ဝါသနာပါတော့မမေ့ကိုသွားပြောတယ်မမေ့သားဒါလှုပ်ချင်တယ်ပြောတော့အိမ်ရလူတွေနောက်တယ်ပဲထင်နေကြတာအားလည်းနင်းသေးကြလို့လားသေးကြလို့လားကျွန်တော်ခဏခဏမေးတယ်ကျွန်တော်လည်းတကယ်လှုပ်ချင်တာပဲသိတယ်ဘာမှမသိဘူးအဲ့တုန်းကလှုပ်ချင်တာပဲသိတော့ကျွန်တော်ကသူတို့ကကျွန်တော်ကို challenge ခေါ်တယ်အဲ့တော့အခန်းထဲမှာတိရရင်လားမသိဘူးကျွန်တော်လောက်ခွင့်ပေးမယ်အဲ့လိုပြောလိုက်တော့ကျွန်တော်လည်းအတကုံစူးစမ်းပြီးလုပ်လိုက်တော့အတိရတော့ရတော့အဲ့တော့မှမမေတော့ပါလေအော်သူတကယ်ဖြစ်ချင်ပါလားဆိုပြီးတော့အရာမတစ်ဆင့်ဟို link လေးချိန်ရင်းနဲ့ဒီထဲဝင်ရောက်ခဲ့တာပေါ့ပထမဦးဆုံးဆိုရင်ကျွန်တော်အဲ့ driver ဦးစော်အယုံဦးနဲ့ကားနံပါတ်တော့ကျွန်တော်မှတ်မိတော့ဟုတ်မင်းသားကိုဟဲဝီရန်နဲ့အဲ့တော့တစ်ဆင့်လောက်ပဲဖြတ်လာပြီမေကိုကြီးကျယ်စင်ပြန်လာပြီဆိုလားမသိဘူးဒါလေးပြောရတာအနီပြတန်းလူဟုတ်တယ်တင်အနီမီတန်လို့ဟုတ်တယ်ကျွန်တော်သိမှမှတ်မိတော့အဲ့အဲ့လေးပေါ့အဲ့လေးနဲ့ပထမဆုံးဝင်ခဲ့တာဝင်ခဲ့ပြီးနောက်မှတစ်ဆင့်調査員နဲ့တဖြည်းဖြည်းဒီထဲဝင်လာတာပေါ့ဘယ်သူနဲ့အတွဲများလဲဆိုရင်ကျွန်တော်ဥပ္ပတိဦးနဲ့တွဲတယ်ခုနကားကြီးတွေမှာဆိုရင်ဒါမင်းသားကိုနေတို့နဲ့တွဲတယ်ဟုတ်တို့နဲ့အတွဲများတာပေါ့ပညာရေးဆိုရင်တော့ကျွန်တော်ကအခုပညာရေးနဲ့ပတ်သက်တာဆိုရင်တော့ကျွန်တော်ဆရာလုပ်ဖြစ်နေတယ်ဆရာစာသင်ပေးတယ်ပေါ့နော်ကျောင်းသားတွေကိုဒီ Cambridge Math Cambridge သင်ချာကိုကျွန်တော်international school ကကျောင်းသားတွေကျွန်တော်သင်ပေးတယ် P3 ရနေ basics အထိပေါ့တော့ဆိုတော့ကျွန်တော်တင်ချာသင်ပေးနေပါတယ်တင်ချာချက်ခဲ့ပြီးတော့ဟိုတင်ချာဆရာဖြစ်နေပါတယ်ဟိုဆရာပြရမယ်ဆိုရင် MBA ရှိတယ်ရှိတယ်ဟိုကျွန်တော်အဲ့ဟိုဒီအနုပညာဒီဝါသနာပါသူမျိုးပဲဆရာတယောက်ဖြစ်ရမယ်ဆိုတော့ဝါသနာလည်းကျွန်တော်မှာငယ်တည်းကရှိတယ်အဲ့လိုမျိုးပေါ့ဒီ COVID တွေဘာတွေဖြစ်ပြီးလေးကကျွန်တော်ဒီဟာကိုနည်းနည်းသင်လာတာပေါ့အဲ့အစတော့ကတော့ဒီကျွန်တော်ဆက်ရပြီးပြီးချင်းမှာဒီအနီနာကျွန်တော်ညီလေးညီမလေးတွေအနီနာချင်းအားဆယ်တန်းလေးတွေကိုတော့ကျွန်တော်အဲဒီတော့အနေငယ်ဂိုက်လုပ်ပေးဘူးတယ်အဲဒီဆရာအနေနဲ့ဒီဇိုင်းမမဝင်လာတော့မကြသေးပါဘူးကျင်းနေပါတယ်ကျွန်တော်ဒါလည်းကျွန်တော်ဖြစ်ချင်တဲ့အရာတစ်ခုပဲလीနော်အဲ့တော့ကိုယ့်ကိုဂုံယူပါတယ်ဂုံယူရဲဆိုတာဟိုကျွန်တော်တော်လို့တက်လို့ပြောတာမဟုတ်ဘူးကျွန်တော်ဘာမှလည်းမဟုတ်သေးဘူးအခုချိန်ထိဒါပေမဲ့အခုလိုမျိုးဒီဆရာဆိုတဲ့ဒီအာစရိယဂုံကျွန်တော်လည်းလေးစားတယ်အခုလိုမျိုးဒီအာစရိယဂုံကျွန်တော်လည်းရတယ်လို့တော့မပြောမဆိုးလို့ခြင်းမအောင်ပေါ့နော်ဒါပေမဲ့အခုဒီအလုပ်လေးကိုလုပ်နေရတော့ဟိုပျော်တယ်ပေါ့ဗျာဒီလားကိုဝါသနာပါကိုလည်းတကယ်စိတ်ပါတဲ့အလုပ်လေးကိုလုပ်ပေးနေရတော့ပြောတဲ့နေ့တမျိုးလည်းမယိုးပါဘူးလေးကျောင်းသားတွေကအမျိုးစုံချီကြလိုက်ပါလိုက်ညာလိုက်ဆိုတော့ပြောရပါတယ်အနီလေးကိုကြည့်ရတာတော်တော်လေးကြည့်ကျက်တဲ့ပုံစံမျိုးတွေ့ရတယ်ဗျာဒါလေးပြောပြပါဦးကွာဆရာတယောက်ဖြစ်နေလို့လားမဟုတ်ဘူးဗျအဲ့ဒါကလည်းဘာကြောင့်လူပြောများတော့ကျွန်တော်အတန်လို့ပြောတာပဲအတန်လည်းကျွန်တော်လည်းမသိဘူးသူကသူပြောင်းသွားတာအတန်ကြောင့်ဖြစ်ပါလိမ့်မယ်မရင်ချက်ပါဘူးကိုယ်တိုင်ဆရာတယောက်ဖြစ်နေတော့လို့ဘယ်လိုတိုင်ပေါ်သွားလာတာလို့အဲ့မော်အဲ့ဒါတော့ရှိတာပေါ့နော်ဟိုအကြောင်းသားတွေကတော့သိတဲ့အတိုင်းအကုန်ယူမှာပဲကျွန်တော်ကိုယ်တိုင်လည်းငငယ်ကဖြစ်ခဲ့ဘူးတယ်အခုဆရာဘလို့လှုပ်လဲဘလို့ကြောဟန်ဆိုဝန်ရှိလဲအဲ့ဒါတွေအကုန်စုပ်ယူခဲ့တော့သတိထားရတာပေါ့အထူးသဖြင့်အဲ့ class ထဲမှာဆိုပို့ပြီးတော့သတိထားရတာပေါ့ငါပြောလိုက်တဲ့ဟိုအမှတ်မထင်လှုပ်လိုက်တဲ့ငါရဲ့တဘာဝပုံစံတမျိုးလေးကသူတို့အမြင်မှာဘလို့ဖြစ်သွားမလဲစသဖြင့်ပေါ့အဲ့အမျိုးလေးတော့ရှိကြပါဦးနေထိုင်ပြောဆိုတာဆိုတော့စင်တော့စင်ကြည့်ရတာပေါ့ဒါအပြင်ရောက်ဝိုင်းရင်တော့အပြင်မှာပေါ့ဒီရိုက်ကွေးထဲမှာဆိုရင်တော့ယောက်သားပုံရတဲ့ဥဆောင်ပေါ့အဲ့ဒါစတူဒီယိုထဲမှာဆိုရင်တော့အတန်တရုပ်ဆောင်ပေါ့ဒီကလပ်ထဲမှာဆိုရင်တော့ဆရာယာစာအနေနဲ့ပဲနေပါတယ်ကျွန်တော်ကဒီအတန်တရုပ်ဆောင်ဒီ narration တို့ story telling တို့ဒီအတန်တရုပ်ဆောင်တာကငငယ်တုန်းကတော့ကျွန်တော်ငငယ်တည်းကလုပ်တယ်ဒီစကားနောက်ခံစကားပြောတာကျွန်တော်ဒီ forever group ရောက်မှကျွန်တော်စပြီးတော့လုပ်တာပေါ့အကြသေးခင်ကတော့ KPZ ပေးတို့တခြားရန်ရန် ultra ခေါဆွဲတို့အဲ့ဒါကြီးတွင်းထားတယ်လက်တလောပေါ့နော်မကြသေးဘူးပြီးတော့အခုဆိုရင်မကြသေးခင်ကကျွန်တော်ဒီ Canada Plus မှာပြပြီးသွားပြီယမန်နီဆရာဆိုရဲ VNN ဇလန်တွဲအဲ့ဒါလေကျွန်တော်အဓိကတရုပ်ဆောင်နေနဲ့တရုပ်ဆောင်ပြီးသားပါတယ်အတန်းနတ်ဖြန်မင်းတို့ပြန်ပြီးတောင်းပန်လိုက်
ငါလုံအနှောက်အယှက်မဖြစ်စေနဲ့ကိုယ့်ရဲ့တန်ဟောကိုဒီလိုလေးပြန်ပြီးတော့တုတ်တက်မိလေအကုန်လုံးကျင်ကိုယ့်ရဲ့တမီးနဲ့ပေါင်းနေရဘူးလို့လေးမြင်တယ်အတန်တော်လေးဩလာရှိတဲ့ခံစားမှုလားဟိုကျွန်တော်ကတော့ကျွန်တော်ကိုယ်တော့ကျွန်တော်ဘာမှအဲ့လောက်ထိကြီးကျယ်ခံစားရတယ်လို့တော့မယူဆဘူးခံလည်းမခံယူအတန်နဲ့ပတ်သက်ပြီးတော့လူပြောတော့များတယ်ဘလို့လဲဆိုတော့ကျွန်တော်ကလုံပြောတာလည်းမဟုတ်ဘူးပုံမှန်ဒီတိုင်းပြောတာကအဲ့လိုမျိုးကြီးဟိုလိုအထက်စီးပြောသလိုမျိုးအဲ့လိုမျိုးတစ်ခါချင်းဖြစ်သွားတယ်ဒါလည်းကျွန်တော်ပေါ့ဆမှုပါဘောနော်ဟိုလေ့ကျင့်ရအောင်မယ်အဲ့ဒါလည်းထိမှုအဲ့တော့တစ်ခါလေကျော့လည်းအတန်အားသာချက်ဖြစ်သွားပြန်အောင်တစ်ခါလေကျော့လည်းအတန်အားနည်းချက်ဖြစ်သွားပြန်အောင်ခုနလိုမျိုးဒီအတန်တည်ဥဆောင်နေတဲ့အချိန်မှာတော့ကျွန်တော်ကတော့အဆင်ပြေတာပေါ့ဒါပေမဲ့တခြားဒီ communication ပတ်သက်ဆက်နွယ်တဲ့ society မှာဆိုရင်ကျွန်တော်ပြောပုံစုံပုံပြတစ်ခါကြရင်ဟိုရိုးရိုးတန်းတန်းပြောပြင်မဲ့အော်တလူဖြစ်သွားတာတွေရှိတယ်အဲ့ဒါလေးတော့ကျွန်တော်တတိထားရမှာပေါ့လေ့ကျင့်ကြည့်အောင်ပေါ့အပ်စီဘက်ပေါ့ပြန်ဖို့ရှိမှာအခွင့်အရေးရရင်လှမ်းကျင်ပါသေးတယ်။အခွင့်အရေးရရင်လှမ်းကျင်ပါသေးတယ်ဟုတ်။အခုအိုက်တော့ရှိလားဒီအဆူရမှာဆို။ကျွန်တော်ကဒီအနုပညာထဲမှာဆိုရင်ဘသူ့ကိုမှအဲ့လိုတတိပုဂ္ဂလမထားဘူး။အကုန်လုံးကျွန်တော်ထက်ကြီးသည့်ဖြစ်စေငယ်သည့်ဖြစ်စေဝါရင်းသည့်ဖြစ်စေဝါနုသည့်ဖြစ်စေအကုန်လုံးကိုတင်ယူလေ့လာတယ်။ဘယ်နေဘယ်မှာမဆိုဘောဒီတရုတ်ဆောင်ပဲဖြစ်ဖြစ်အတန်တရုတ်ဆောင်တာပဲဖြစ်ဖြစ် MC ပဲဖြစ်ဖြစ်ပကြီးစအဆုံးပေါ့အကုန်လုံးကျွန်တော်ကဟိုလေးစားပါတယ်အတုလည်းယူပါတယ်။အရေးရှိမှာဒီအနည်းငယ်နဲ့ကိုယ့်ရဲ့တင်တဲ့ဘက်ကိုဖြေးမယ်ဆိုတော့ဘက်ကိုဖြေးမလဲအဲ့ဒါကတော့မေးခွန်းတက်ပြီဘယ်လိုပြောရမလဲအဲကိုဆွန်မဆွန်လို့ဘူးကျွန်တော်ရအောင်လုပ်မှာနှစ်ခုလုံးဘယ်သူမှမဆွန်လို့ချင်ဘူးဒီဘက်ကလည်းကျွန်တော်ရဲ့ဝါသနာတစ်ခုဒီဘက်မှာကျတော့လည်းကျွန်တော်ရဲ့ဒါလည်းဝါသနာပဲတို့ဝိမဲ့တခြားဟိုတပ်ပါဆန်ဒီပါပါလာပြီတပည့်လေးပါပါလာပြီအဲ့တော့နှစ်ခုလုံးကိုမစွန့်လို့ဘူးနှစ်ခုလုံးကိုအခွင့်အရေးရရင်ပြန်ယူလုပ်မယ်သို့တော်ညာအနည်းငယ်အချိန်ဆမှုလေးတော့ရှိမှာပေါ့ဒါကတော့ဗောဒါနည်းငယ်နဲ့ပတ်သက်ပြီးတော့ဘာတွေထပ်လုပ်သွားဖို့ရှိမလဲဟုတ်အဲ့ဒါကကျတော့ဟိုလုပ်ဖို့တော့ရှိတယ်ကျွန်တော်ခုနပြောသလိုပဲစီစဉ်ထားတာတွေရှိတယ်သို့တော်ညာအကြောင်းမျိုးမျိုးကြောင့်ကြန့်ကြာနေတာလေးပေါ့အဲ့ဒါတော့ကျွန်တော်ထုတ်မပြောတော့ပါဘူးတော့ရှိတော့ရှိပါတယ်စီစဉ်ထားလေးတော့ရှိတယ်ဟုတ်ဒီခုနဟိုအတန်နဲ့ပတ်သက်ရင်လည်းအတန်ကြော်ညာလေးတွေးမှုလည်းရှိတယ်ဒီဇလန်တွဲမှာဆိုရင်လည်းစီစဉ်တာလေးရှိပါတယ်အားလေးကတော့ခဏတော့စောင့်ကြည့်ကြပါလို့ကျွန်တော်အားပေးတဲ့သူတွေပြောတာပါပြည်သက်မျိုးနဲ့ထောက်ဆက်ပေးပါအောင်ဟုတ်အဲပြည်သက်တွေကျွန်တော်ကိုမှတ်မိတဲ့သူတွေရောမှတ်မိတဲ့သူတွေရောချစ်တဲ့သူတွေရောမချစ်တဲ့သူတွေရောအားပေးတဲ့သူတွေရောအားမပေးတဲ့သူတွေရောအကုန်လုံးကိုကျွန်တော်မြတ်တာပို့ပါတယ်ကျမ်းမပါစေချမ်းသာပါစေရေလိုအေးပြီးတော့ပန်းလို့မှုကြပါစေဗျာ